พระมาจริงๆรู้สึกว่าเกือบเดียวเปลี่ยนช่วยดิเปลี่ยนโอเคแล้วนี่พูดมากล่าวเราเนี่ยซะเลยดิเปลี่ยนช่วยดิเนาะเจ้าชานี่พูดเนี่ยมาพอที่หัวเลยนี่พูดเนี่ยยังปู่อ่ะไม่เจอมาอ้าเลยนี่หัวขึ้นไปแล้วเลจิท่าเลจิท่าล่ะสุดทีนี้ก็တော့ဘာရကူးရဲဆိုတော့ဒီရှင်သမီးဆင်ရှင်သမီးဆင်ရှင်လာဆိုင်ရကူးရဲဒီပါ TVC ဒီပါခင်ဗျโอเคဘယ်လိုပုံစံမျိုးလေးဟာသူစမ်းနေနော်သူစမ်း it's like a story real story real story real story ညောင်ပေါ်တာညောင်ရွေးစုံတာပါပါတော့ညောင်ညောင်ရွေးစုံတော့ပထမဆုံးပေါ့နော်တခြားခဏခဏဆိုနေပါဘူး program ရေတော့ပွဲရေတော့ပွဲဆိုရယ်ဆိုရယ်ရိုက်တယ်အထူးသဖြင့်ရုံးတော်လွတ်တော်နဲ့ပတ်သက်ပြီးတော့တွေ့ပြတာများတယ်ပုံမှန်ဆိုတော့ဝတ်ထားတဲ့လောကရတနာလေးပေါ့သဘောကျမှုတိုက်မတတ်ဘူးမလို့စအမမိုက်လားကျွန်မိုက်တယ်ကွာကြည့်ရတာဘလို့လဲမိုက်တယ်ကွာကျွန်တော်သိပြီသားပါအမမိုက်တယ်ကျွန်မိုက်တယ်ဆိုတော့ကျွန်တော်သိပြီလားဘာလို့လဲသိလားရှေးသမီးကြောင့်အဲတချို့တမီးရတာစိန်လေးတွေเนาะဝတ်ထားတာအဲလိုက်ကိုကိုကိုပေါ့နော်လူကြီးဆန်ဝါလို့ခံစားတယ်အသက်တွေကြီးဝါဒါဘေးနားကလေးဆန်ဟိုဘယ်လိုမှန်းဒါကြောင့်အသက်ကြီးပဲဟိုဘိုင်းပေါ့နော်ဒါကြောင့်လူငယ်ဘိုင်းဆိုတော့ဟဲ့ဟဲ့ငယ်ဘိုင်းဟောဆိုတော့သူကတက်ကြီးရောငယ်စဉ်ငယ်လိုက်တွေပါအကုန်လုံးစုံတယ်ကွာရှေ့ကြီးအားကြောင့်မလို့တက်ကြီးရမဟုတ်ခုမလို့ကိုလိုဆိုလူပြောလမ်းစားပြောဒီမှာဒါကြီးလည်းပြုတ်သွားတော့ဆက်ပါနော်လောရတဲ့တာကိုကြိုက်တာကိုကြိုက်တယ်အဲ့လိုမျိုးဒါမြင်ပြီးမှကြိုက်တော့ဆိုတော့ဘယ်လိုလုပ်လဲလူတယောက်မှအဲ့လိုလိုအပ်တယ်ပေါ့နော်လို့ပုံမှန်ဆိုလို့ရှိရင်အဲ့လိုဒီတိုင်းဘာမှမဝယ်ပဲထားတဲ့ဆိုင်လိုမျိုးလို့ဝတ်တော့နည်းနည်းပို့ပြီးကိုကိုကိုယုံကြည်မှုရှိရတယ်လည်းခံစားရတယ်ဥပမာကိုကမှကလေးဆန်တဲ့လူတယောက်ဆိုလို့ရှိရင်လူကြီးဆန်သွားတာပေါ့ဘယ်လိုပုံမှန် flex flex ဘယ်လိုလဲလောရတဲ့တာပတ်သက်တဲ့အမှတ်တရရှိတာဥပမာအမေကိုလက်ဆောင်ဝယ်ပေးဘူးတာတကယ်ကြီးလက်ဆောင်ဝယ်ပေးဘူးတာလောရတဲ့တာကျွန်တော်ငငယ်တော့တော့အမေကိုစိတ်ဟဲ့လားစိတ်အတူလားပါလားမသိဘူးအဝေးစိတ်အတူလားစီးရဲတော့ပဲပြန်တဲတော့လည်းမသိဘူး6တန်း8တန်းလားအရင်ဝယ်ပေးချင်တာကွာဆိုတော့အဲဗရမအတူလားစိတ်အတူလားမေဝယ်ပေးဘူးပါလေခုခုပေါ့ငငယ်တော့ဟမ်စိတ်ရောက်ကေလောက်ကဒီအဲ့ဒီအဲ့လားလေအတူဝယ်ပေးဘူးအမေ proud ဆာပါဘာလဲမင်းလားလေအဲ့လိုပေါ့နော်အဲ့လိုထရီထရီအဲ့လိုဝယ်ပေးရမျိုးမရှိဘူးမိဘရေပို့ပို့ဝယ်ပေးရပဲရှိရအောင်ရှိရရှိရအဲ့လိုလေးဝတ်တယ်ဆိုငငယ်တုန်းကဆိုလို့ရှိရင်အဲ့လိုဒီလိုပို့ပြောလို့ပဲအတုလေးပေါ့နော်အဲ့လိုကြောင်းသားလို့ရှိရင်အဲ့ဆိုင်တစ်ဆိုင်ရှိရအဲ့အဲ့ဆိုင်မှာဒီလိုဟာမျိုးလေးအတုလေးတွေအများကြီးရောင်းတယ်တကွေးတော့တထောင်လောက်လာတယ်တထောင်လားထောင်ကားလားမသိအဲ့တော့နေ့စဉ်ဝယ်တာဒီလားနေ့တိုင်းနေ့တိုင်းအဲ့တလားအဲ့ဘုံတစ်ဘုံတွေမှာလက်စွပ်တွေအပြည့်ကွာအဲ့တော့နေ့စဉ်နေ့တိုင်းဝယ်ပြီးတော့တယောက်တစ်ဘက်ဝယ်တာနော်အနောက်ဟုတ်ကုန်ကောင်ကသူတယောက်တည်းဝယ်တာအဲ့တော့အဲ့အမတ်ပြရမယ်နေ့စဉ်တကွေးလုံးကတကွေးအများဆုံးဝယ်တာဒီနေ့ဒါဝယ်အော်နောက်နေ့ဒါဝယ်ရမယ်ဆိုတော့တနေ့တည်းနှစ်ဘုံဘယ်တော့မှမဝယ်လိုက်အဲ့လေးဝယ်တော့တဘူးလုံးကိုဝယ်ပြီးတော့ဘယ်ရောက်သွားမှမသိတော့ပြောအဲ့မရှိဘူးလားမရှိရောအေးငငယ်တော့အတူဝယ်ပေးပြီဆိုတော့အခုဒါအနည်းပညာလုံးလုံးတဲ့အချိန်မှာအန်ဒီကိုအမှတ်ပြရနေတယ်ဘယ်ပြဘူးကတော့ကျွန်တော်ဇာရရရှိသည်ဒီလိုစင်ရှူရနေတာတော့မရှိသေးဘူးပေါ့ဟုတ်ဒါဒီဆိုင်ကြီးရဲ့လိမ့်စာတွေဝင်ဆိုင်လေးအားပြီးကိုလည်းပြတ်တက်နေပြီးကိုလည်းလိမ့်စာကတော့ခဏလေးအာလိမ့်စာတော့မင်းနန္ဒာလန်းနဲ့တိရနွေလန်းတောင်းတိတိဈေးဈေးကွေတိဈေးကွေမှတ်တိဈေးကွေမှတ်တိုင်းဒေါ်ပုံမျိုးနဲ့ရန်ကုန်မျိုးပါဖုန်းနံပါတ်တွေအသေးစိတ်တွေကတော့မစကရင်ရှော့ရိုက်လို့ရအဲလုတ်ပြန်မစကရင်ရှော့ပြန်ပြတ်တက်ပြန်လုတ်လို့ရအဲဒီပါเออเนาะโหคอร์เนอร์ออฟมินิมอลโรดเอทีดาเนโรดโดบอนทาวน์ชิปยางกงบ่เนาะมาโลยส่วนเนาะเอเลุเมนนาแลนเนทีดาหน่วยแลนดาวติติยะกุติเซติเซกุติเซกุมัดตาติเซกุมัดตาติเซกุมัดตาโฟนเบอร์ก็ได้มาบ่เนาะ3943 3899114 39493939999129 9609 9309ကျွန်တော်မွေးရည်မြေမှာကျွန်တော်စောစုံတာမွေးရည်မြေမှာဟုတ်ကျွန်တော်ပြီမှာကျွန်တော်ပြီမှာမွေးရလေဆိုတော့ပြီမှာပွဲတစ်ပွဲကပွဲတစ်ပွဲရှိရတယ်ချင်းမှာပဲတွေ့ရချင်းမှာပဲတွေ့ရပြီးတော့
ဟိုဆက်ရတယ်ထူးဆန်းတယ်ဟိုကျွန်တော်ဒီဆက်စားခြင်းနှုတ်ညာခြင်းဆိုတော့အကယ်၍နှုတ်ညာခြင်းမဟုတ်ဘောကဒီတောင်းတောင်းလို့ဆက်ပြီးတော့မင်္ဂလာပါခင်ဗျာမင်္ဂလာပါလို့ပြောပြီးရှင်မအော်ဒီလားနေတော့လေတကယ်ဆော်ရယ်စာနောက်ကြာမနောက်တော့နောက်ကြာတော့နော်နောက်ကြာဟမ် yeah ဆိုအဲ့ဒီမှာတချင်းဆိုမင်းနဲ့တွေ့ရပြီးမှတချင်းဆိုမပွဲတက်တာပွဲတက်တာပွဲတက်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 တက်ပုံရိုက်ကြအထက်နဲ့တွေ့ရလူတွေနောက်တဲ့အဲ့ဒါရိုက်တွေ့ရမိသားပြောပြပါအောင်ဟုတ်ဘူးဘယ်မှာအောင်ဆုံးစမယ်တော့ဘလို့ခံစားရစိတ်ထဲမှာတွေ့မှုပါပြီပေါ့ဟဲ့တွေ့ပါဘူးကြာကျွန်တော်လေအသက်ကြီးအရင်အသက်ကြီးရယ်ကိုထင်ရတယ်အဲဟုတ်တယ်ဟုတ်တယ်အမှန်တမ်းပြောအဲ့လိုကြီးရတော့ကြီးရပေါ့နော်ဒါပေမဲ့20ကြကြောလောက်ထင်တာ20ကြောရင်းနေလို့ပြောလိုက်တာပေါ့မဟုတ်ဘူးမကြိုက်ဘူးဟိုအဲ့လိုမဟုတ်ဘူးဒါပေမဲ့ခုနကအသက်တော့ကြီးရပေါ့နော်ဒါပေမဲ့ဘယ်လိုမှဆိုတာအာကြီးရအဲ့လိုတွေ့ဘူးရပေါ့အာသင်းတွေပါကြီးကြိုက်တယ်ဘာညာအမိကအဲ့လိုပြောစကားတွေပြောပြီးတွေ့ကြရတော်တော်ခင်းတယ်အဲ့လိုမျိုးပေါ့နော်မေလာကတော့ဟောမေလာနဲ့ဒီညီမနဲ့မတွေ့ခင်တော့တီးရပါတော့သူကလည်းကြောင်းပြန်လာရင်ဒီဖြူအစိမ့်နဲ့အဲဒီကလေးတီးရဟောတီးတဲ့ဒါစပင်းတို့တီးလိုက်နေကာဗာရှင်းလေးသုံးရမယ်လေသုံးနာအဆုံးတော့ဒီအဲ့ဆုံးတော့ချမ်းနေအာနဲ့ဆိုတော့အတီးပါခင်ဗျာအတက်ကတော့နှစ်ပဲဒီနေ့ကျော်ဒီနေ့ခွဲတော့အလားလားပေါ့အလားလားပါဟုတ်ဒါပေမဲ့အဓိပ္ပာယ်တို့တော့ပထမဆုံးစလို့ဖြစ်တဲ့နေ့ကစလို့ဖြစ်တဲ့အဓိပ္ပာယ်တို့ဆိုတာညာပြည့်တဲ့ချင်းပေါ့တချင်းချင်းပေါ့နော်ချင်းတော့ဒီ young dollar တော့ young dollar တော့ဆောင်းပါမယ်။အဲ့ကစားတာပေါ့။ဒီ YouTube ကိုစပြီးတော့ idea ရသွားတယ်တချင်းနဲ့။အဲ့ဒါဟိုကလေအဲ့ပြီးပြီးမှာပေါ့နော်။အဲ့ပြီးမှာပဲအတွေ့ရယ်။စကားပြောရယ်။အတချင်းတူတူဆိုကြမလားသူပြောရယ်။အဲ့မှာအစတော့တချင်းအစ်စ်လိုပုံစံမျိုးသွားမလို့ပေါ့နော်။ဒါပေမဲ့မေလာအဲ့ပွဲပြီးတော့မှာပဲဒီအခွေကိုလုံးမယ်။ရှေးဟောင်းတချင်းတွေချစ်ခစ်တချင်းတွေပြန်လုံးမယ်ဆိုတော့တော့မှာဟာတချင်းကိုမြေရွေးကြနှစ်ပုတ်တော့ကိုရွေးတယ်။ဟုတ်ပါဘူး။နှစ်ပုတ်ပြတာတမင်။အဲ။နှစ်ပုတ်ပြရင်လည်းအဲ့အဲပို့ပြီးတော့လိုက်မဲ့အတန်လေးနဲ့ပို့လိုက်မစေရုံးတော့လွတ်တော့ရွေးပစ်သွားတယ်ဆိုပစ်တယ်အမှန်ပြိတက်ကြီးသဘောကျတယ်ကြိုက်ကြတယ်ဆိုပြီးတော့ဖုံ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 ပြန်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 ဟုတ်ကဲ့တချင်းလူပန်ကြီးတော့အမှတ်တရလေးရှင်းတယ်နောက်ပြရတော့ဘာလို့စတူဒီယိုလောက်အာရမ်းဘူးလားအရမ်းဘူးလားကျွန်တော်လည်းမသိဘူးလေချင်းနေတဲ့စတူဒီယိုကျွန်တော်လည်းခေါင်းမပြောင်းဘူးလက်ရှိပဲဝတ်အမြုပ်လေးပေါ့နော်အမြုပ်လေးမှာနော်မြုပ်လေးမှာနော်မြုပ်လေးမှာလားပူတူနိုင်ဟုတ်စရာအဲ့ခန့်အတန်သွင်းရင်ပါလေတော်တော်ပူတာနော်အရင်ကလည်းပိတ်ရအဲ့ခန့်ပိတ်ရအာချွေတော်လေကိုကလည်းအမေးနဲ့အမေးကရှင်းနေတာရှင်းနေတယ်လွေလာတာသူကိုကတော့ပဲများလာပေါ့မှန်လားလို့ဟိုရောက်တော့အာချွေးရင်လည်းအဲ့လိုဖြစ်တယ်ဒါပေမဲ့လည်းအဲ့နေအကျန်းဒီကောင်တော့နှက်သွားတယ်ဒီရွှေသမီးဒီပါလေဒီ commercial ဟိုဒီမီလာဆန်ဆန်ရတယ်ဒီချင်းလေးဒီကြီးရတယ်ကျော်ကြီးတော့ကျွန်တော်ဒီတချင်းတော့သိနေချင်းမှာကျွန်တော်နှက်သွားတယ်။အဲကျွန်တော်တော့ယူအင်ကြီးလေးလာ။အဲကြောက်ဝါကြီးလေး။ကြောက်ဝါ။နှစင်လွမ်းဝါကြီး။အဲဒီရွှေသမီးကိုမင်းတို့ရိုက်လဲရိုက်တယ်။စိုးလဲတချင်းစိုးလဲဘုနာမယောင်းဆိုတော့မိရာကိုယ်တိုင်ရေးရပါတော့။ arrangement လည်းလုပ်တယ်ဆိုတော့အရန်တော်တယ်ပေါ့နော်။ဒီမှာရန်တော်တယ်။အာ။အာ။ဒီလိုလိုရတာဘူးဘယ်လိုမျိုးပို့ပြီးတော့အဆင်ပြေတာဖြစ်ရှိလဲတာလည်းပြောအရင်အစဉ်ပြေအရင်အစဉ်ပြေလူကြီးအကြောင်းရှင်ကိုတခုခုလိုချင်တာရှိလို့ရှင်အရင်အားနာတဲ့လေဒါလေးပြောလို့ရမလားအဲ့ဘာအဲ့လိုတွေပါလာမယ်လေကိုကြာတာအစဉ်ပြေရဲ့ညာဒီကွာတယောက်နဲ့တယောက်နဲ့စောင့်ပေးရဲ့ဟုတ်တယ်ပြီးတော့တငယ်ချင်းပုံစံတော့မဟုတ်ဘူးမောင်နှမမောင်နှမပုံစံဖြစ်နေရောလေဟိုတက်ရညီရရလေအစဉ်ပြေရဲ့ကွာအဲ့လိုညီရရပါဘူးအပြားအကိုကြီးအလိုလိုနဲ့ကိုလိုလိုစွတ်တောင်းလေပေါင်းလေအပြားနှမဆိုတာအားပေါင်းတယ်အဲ့ဒီကတော်တော်သွင်းရတယ်ဟုတ်တယ်ဟုတ်တယ်သုံးနိုင်မှာသမင်းစားသုံးနိုင်မှာသမင်းစားအဲ့နေမှတ်တရားမိလာရဲ့စိတ်နေစီတာကိုတုံနေတာပြပြတယ်စိတ်နေစီတာဖြူစင်တယ်ပေါ့နော်အရင်ဖြူစင်တယ်ဘုညီမလေးပြောက်ပေါ့နော်သူ့အဆူဘယ်လောက်ပဲပျော်ပါပြီးနေနေကြတော့ကစားဆော့ကစားပြီးသူအရင်ကလေးလူပဲစိတ်ကလေးဖြူစင်တယ်ပြောတော့ကလေးလူဖြူစင်တယ်လို့ဟောပါအရင်ဆုံးမမရှိရဲ့ကလေးတယောက်ပေါ့နော်အရင်လည်းလူပညာသေးလေအရင်တော်တယ်အသေးပဲနဲ့မလိုက်အောင်လေသူပညာကလည်းကြီးရယ်ပေါ့နော်ချက်ပါပြီအရင်ကလည်းကျွန်တော်ကိုတယောက်နေနဲ့ရန် profit ပါတယ်ကွာခပုန်ခရာခါတော့ကောင်းတယ်အဲခင်မို့ကောင်းတယ်ဆိုသူလည်းခလေးပဲဆိုတော့ဘိုးကြီးလည်းခလေးပဲတပည့်လည်းခလေးခလေးလိုပဲအရန်သဘောကောင်းတယ်စကားပြောရတာလည်းကောင်းတယ်တချင်းဆိုတဲ့နေရာမှာလည်းတော်တယ်ကတဲ့နေရာမှာဆိုလို့ရှိရင်လည်းခဏလေးပြလိုက်တာနဲ့ချက်ချင်းကိုလုံးဝကိုရတယ်ဒီပြောဆိုအကန့်နဲ့ပတ်သက်ရင်နည်းနည်းပြန်စဉ်းစားရတယ်ဦးနှောက်ကတိတ်မကောင်းခုဆိုတချင်းဆိုရပါဦးစင်လဲအဲ့လိုမျိုးဖန်တီးရဲ့နေရာရပါဆိုလဲတော်တယ်ဖြစ်တာဟုတ်ဘီလက်ဆိုင်ဆုံးတချင်းလို့ပါလဲဟုတ်တချင်းလေးဟုတ်ပါလဲ
ကူအဲငါကူရဲ့လိုက်ဖို့ပြင်စိတ်ကရဲ့ဒီလိုတော့မဖော်ရတော့ခလာတယ်အဲ့ဒါချင်လေးအဲနာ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 ကြိုက်တယ်ကြိုက်တယ်အဲ့ချင်ပဲကြိုက်တယ်ဆွဲရအိစားကပြပုံစံကလည်းပြောင်းထားတယ်နော်ဟုတ်တယ်မျိုးဆက်ပြောင်းထားတော့လိုက်သွားတယ်နော်အတော်များလည်းအဲ့တချင်းလေးကြိုက်ကြရတယ်အဲ့တွေ့လို့ရှိရင်ဘသူတွေကြိုက်ရဘာချင်းကြိုက်ရဆိုအဲ့တချင်းလေးပြောကြရတယ်အဲ့ကိုကိုနေမင်းနဲ့ဆိုတဲ့တချင်းလေးအဲကိုနေမင်းနဲ့ဆိုတဲ့တချင်းလေးချစ်တဲ့အကြောင်းကြိုက်တယ်ချစ်တဲ့ချစ်နေပြီးထပ်ပို့ကြိုက်တယ်ချစ်တဲ့အကြောင်းနောက်အခုနောက်ဆုံးထွက်ခါရတဲ့တချင်းလေး Hey baby girlအင်းငါမျိုးဆိုရင်ပြောသေးလုံးမယ်အေးတန်စင်လေးရောရိုက်ထားလေးရောချစ်ဖို့ကောင်းတယ်အဲ့ချင်းလေးလည်းကြိုက်တယ်ဟုတ်ကဲ့ပါဖတ်တရတခုလား100 100မတရားနေတိုင်းမတရားပါပဲလူတွေပဲပြောနေကြတာစကားပြောတယ်ပြောတယ်သူများရဲ့မြင်မာတို့ကိုရအာသူတချို့ကကြဒီနှစ်ယောက်ကိုရန်ရင်ကြံမယ်လို့ပြောချင်တယ်တော့မဟုတ်ဘူးလုံးလုံးရင်တော့တေးချာချာလုပ်ပါတယ်အဲ့ဒါတော့မြောက်ဆိုလို့ပေါ့ဘယ်တော့မှမိသားစုနှစ်ယောက်ဖြစ်ကလစမ်းမလုပ်ဘူးပေါ့နော်တခုစဉ်းစားပြီးမှတေးချာအကောင်းဆုံးလုပ်တယ်ဒါပေမဲ့အလုပ်တွေပြီးသွားလို့ရှိရင်ပုံမှန်အဲ့လိုမျိုးခက်တီတီတွေအဲ့လိုလေမနေတတ်ဘူးပေါ့နော်နှစ်ယောက်ဆုံးကဆော့တယ်အဲ့ကလေးထိုးလိုက်အဲ့လိုဖတ်လိုက်အဲ့လိုမျိုးဖြစ်တော့ဒါတော့မောင်နှမချင်းချင်းဆိုတော့လိုပဲပေါ့နော်အဲ့ဒါကိုကြာအဲ့ဒါကိုနော်ပြီးခံပါမိသားစုနဲ့လို့လို့ရတယ်ဟုတ်တယ်တခြားသူတွေနဲ့ဆိုင်တော့မိလာကတော့ကုညမဆိုတာကဘာကြီးပြောလဲပြောကြမလို့ဒီမှာလည်းသုံးမှာမာမာရှိတယ်ပြောမှာမရှိဘူးမရှိဘူးရှိဦးနော်မရှိဘူးဆေးရေးစိတ်ကုတ်ကြည့်ပါလားအဲနော်ဒါပေမဲ့ဘာထပ်ပြီးတော့လုံးမယ်ဘုရားအစ်တတွေရရှိအောင်လည်းမရပါဘူးရှိတယ်ရှိမှာတခုလည်းရှိသေးတယ်တခုလည်းရှိသေးတယ်အဲ့အဲ့ဒီတောင်ညာလည်းအဒီမေလာပဲရေးတာမေလာပဲရေးတယ်ဒီနှစ်ယောက်ပဲရိုက်စုံမယ်နှစ်ယောက်စလုံးရိုက်မယ်ရိုက်မယ်အဲ့ဒါလေးတခုရှိသေးတယ်ဘာလဲမပြောသေးဘူးပေါ့နော်ရေးစိုးရေးစိုးရိုက်ပြအဲရေးစိုးရိုက်ပြပေါ့ပေါ့တစ်အဲနှစ်ယောက်တူရဲ့ချက်တွေရရှိတယ်နှစ်ယောက်တူရဲ့ချက်တွေကဟိုပွင့်လင်းတာပွင့်လင်းတာပွင့်လင်းတာဟုတ်တယ်တိုက်ညီလို့ရတယ်ပြီးတော့ဆော့ဆော့လေဆော့လာတူလေအဲ့ကျွန်တော်ဆော့ဆော့လေအဲ့လိုမျိုးတခုကနာမညီတော့ကျွန်တော်လည်းကနာမညီလားအတက်ကြီးရဲ့လူတွေအဲ့လိုဆိုရင်ချွဲကျင်တယ်အဲနှစ်ယောက်စလုံးမှာရှိတယ် DDITI လည်းရှိတယ်အဲအကုန်လုံးချက်များတူအကုန်လုံးတူအဲ့ကျွန်တော်ခိုင်ကြရင်ရုပ်နဲ့နည်းနည်းဆင်တယ်ဟုတ်တယ်အဲ့ကျွန်တော်မတော်ဖြစ်နေတယ်ဒီရပစ္စည်းတီးတက်ခတ်တာပါဗျာစမ်းရတီးတက်တာတူတာပေါ့အေးပေါ့တချို့ရာလည်းမတူပါဘူးမိသားတော်တည်ရမလားဆံမဆီရောအေးမဟုတ်ပါဘူးတူတယ်အဲ့ကိုလည်းတည်ရမိသားလည်းတည်ရဆိုတည်ရတော့တည်ပါတယ်နော်တူပါတယ်တော်တော်များတူတယ်ဟုတ်ငယ်ငယ်လေးနဲ့အောင်မြင်တဲ့အခါကျတော့ဒီအောင်မြင်မှုတွေလေးရတဲ့ဘက်နဲ့ပတ်သက်ပြီးတော့ပြိတ်သက်ကအားပေးမှုတွေရောမှုရှိတယ်အဲ့ဒီကောင်ကဘယ်လိုမျိုးတွေသွားပြတယ်ဘယ်လိုမျိုးတွေစိုးစိတ်ကြတာလဲအဲ့အရာလေးတွေပြောပြရအောင်ဆံမင်းကပြောတာအခုပြောတာအဲ့ကိုပြောတာဝေဖန်မှုကတော့ကျွန်တော်တို့ဒီအလူပညာကျွန်တော်တို့လည်းမဟုတ်ဘူးဒီအလူပညာတမားမဟုတ်ဘူးတခြားဟုတ်ဒီစီးပွားလုပ်ငန်းရှင်တော်မှဒီဝေဖန်မှုဆိုတာလည်းရှိရယ်လေဆိုတော့ဒီကဝေဖန်မှုဆိုတော့ဒါကထုံးစံတိုင်းမျိုးရှိရယ်ဆိုတော့ဒါကတော့ဟိုကြီးကြီးကျယ်ကြီးဟိုကြီးကြီးမဟုတ်ပါဘူးဘယ်လိုပြောရမလဲဟိုအရင်မထူးဆန်းဘူးပေါ့ကွာကတော့ဟိုမထူးဆန်းဘူးပေါ့ဗျာအာဆိုတော့အဲ့တော့ဒါကတော့ပြောကြတာမလို့ပါဘူးကျွန်တော်တို့ဒီအလူပညာလေးအလူပညာရှင်တိုင်းအဲ့လိုဝေဖန်မှုခံရတာပဲဆိုတော့ဒီလိုလေဒါမျိုးမျိုးဆိုတော့တခုခုဆိုအရင်စိတ်တော့မညစ်တတ်ပါဘူးစိတ်တော့တစ်ခါကျရင်အဲဟုတ်တယ်ညစ်တဲ့ချိန်လေးရှိတယ်ဒါပေမဲ့ခဏပဲပြီးရင်အဲ့လိုပြန်ပြောက်သွားအောင်ပြီးတော့မှပြန်ညစ်ညင်းပေါ့အဲ့လိုစိတ်တခုခုအဲ့လိုဝမ်းနေတာမျိုးတို့အဲ့လိုဘော်ဒီပြိတ္တ comment နေကြအောင်စိတ်ညစ်တာမရှိခါကြာရင်ဒီပြန်ပြောက်တဲ့ရင်ဖွင့်မြစ်တာမျိုးရှိတာပေါ့ဟုတ်အဲ့လိုရှိပါသူပြောရပြောပါလေပြောပြောပါဒါပေမဲ့ပုံမှန်အဲ့လိုပုံမှန်ပါပဲအဲ့လိုကြီးတယ်မဟုတ်ပါဘူးသူလည်း strong ဖြစ်တယ်ကျွန်တော်လည်းအဲ့လိုကြီးတယ်ခေါင်းနဲ့သိမ့်မထည့်ရကြဘူးတော့ဟိုအဲ့လိုကြီးပြောကြတော့မလို့ဒါပေမဲ့တကူတော့အဲ့လိုပေါ့ဟိုအဲ့လိုပြောတယ်ကျင်မလားသူအဲ့လိုပြောတယ်ကိုကလည်းအဲ့လိုပြောတယ်အဲ့လိုရှိရမလို့ဟုတ်တယ်တိုင်ပင်ဖြစ်တာပေါ့သူတို့ဆိုဒါလေးဆိုနည်းနည်းလေးရှောင်ရင်ကောင်းမယ်အဲ့လိုပါဒါလေးဆိုမလုပ်ရင်ကောင်းမယ်လုပ်ရင်ကောင်းဟိုတနည်းအောင်ထမင်းစားရင်တော့ပြောသေးတယ်အဲ့အကြောင်း comment တွေပါတွေပေါ့အများနဲ့ဖက်လေးရှိတာရှိဦးလေသိကောင်းဖတ်တော့ကျွန်တော်အမီပဲရှင်ကျွန်တော်ဟိုလူကြီးတွေပုံဖတ်ပြတာများတယ်ပြီးတော့အခုကြည့်ပြီးဆိုရင်အမဖတ်တော့ဘူးအဓိကကြည့်ရှုသူများဖို့ရယ် like များဖို့အဲ့ဒီကြည့်ရယ်ပေါ့အဲ့ဒီကဘယ်ကြတခြားပြောနေတာပြောသွားကိုအစဉ်ပြေနေဒီကအားပေးရယ်ဒီကအားပေးဒီမှာကဘာကတော့အကောင်းဆုံးတော့လောက်တာပေါ့နော်အကောင်းဆုံးနဲ့ပတ်သက်ပြီးရယ်အကောင်းဆုံးကြိုက်တဲ့လူတွေရှိရယ်မကြိုက်တဲ့လူတွေရှိရယ်ပေါ့ဒါမဲ့မိသားတို့လိုပဲမကြည့်ဘူးပေါ့အဲ့လိုကြုံရင်ကြုံလို့ကဲဘာဖြစ်ကျွန်တော်ရဲ့ဒီပြည့်စက်တွေရောဒီမိသားစုတက်တွေရော
ပြည်သူရှေ့သမီးရဲ့ဒီရွှေဆန်ရတနာနဲ့ပြည်သူတွေအားလုံးကဘာဖြစ်ကျွန်တော်အားပေးကြပါကျွန်တော်ညချစ်ကြပါချစ်ကြပါနောက်ထပ်လည်းအလုပ်တွေများတက်ဖို့ရှိပါသေးတယ်ဘာဖြစ်အားပေးကြပါ MC ရဲ့ပြည်သူတွေအားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုကြည့်ကြပါ COVID-19 ကိုလည်းကာကွယ်ပါကာကွယ်ပါ Please take care of yourself